ပြန့်လွင့်ထွက်လာတဲ့ကလေးငယ်တွေရဲ့ကြပြရွတ်တန်ကိုဒီတိုင်းလေးစီကနေနေစဉ်လို့ကြားရလေးရှိပါတယ်။ထိုင်းမြန်မာနယ်စပ်တောင်ရင်မြေအနီးကဒီတိုင်းလူတွေမှာတော့မြန်မာနိုင်ငံသားရွှေ့ပြောင်းအလို့သမားမိသားစုလေးတွေပိုလုံနေကြရတာပါ။သူတို့တွေအတွက်တော့ဒီလူနေတဲ့အိမ်လေးတွေဟာမိသားစုကိုနားယုံတာမကပညာသက်ဆိုတဲ့စကားလုံးကိုပုံဖော်နိုင်ဖို့ယာယီစတင်ကြရနေရအဖြစ်အသုံးပြုနေကြရပါတယ်။ပြည်ပြောင်းမိသားစုဝင်ဒီကလေးငယ်တွေဟာစာဝတ်နေရေးဆိုတဲ့လောကရန်အတွက်မနဲ့ဆိုရင်မိဘတွေနဲ့အတူလက်ရလုပ်ငန်းတွားရောက်လုပ်ကင်ကြရလေးရှိပါတယ်။ညနေပိုင်းရောက်တဲ့အခါမှာတော့အတန်းပညာအတွက်အခက်အခဲရှိနေတဲ့ဒီကလေးငယ်တွေဟာအတတ်ပညာအတွက်ဒီတဲ့အိမ်လူတွေမှာစူးစီးပညာရှာရပါတော့တယ်။တကယ်တော့ဒီတဲ့အိမ်လူတွေဟာနေ့အချိန်မှာဝမ်းစာရှာဖို့ညနေခင်းမှာပညာရှာဖို့နဲ့ညအချိန်မှာနားကိုဖို့အတွက်နေရာလို့အသေးပဲဖွင့်နိုင်ပါတယ်။ကလေးတွေကတော့ဒီနေရာလေးကိုငါတို့စာတင်ကျောင်းလို့ကိုပိုင်နာမည်ပေးကင်မွန်တက်ထားကြပါတယ်။ငါတို့ကျောင်းလေးနာမည်ကငါတို့စာတင်ကျောင်းအဲ့ဒါအဲသူတို့ဒီကလေးတွေကိုတိုင်နာမည်ပေးထားခဲ့တာအဲငါတို့စာတင်နေတော့ဗောနော်ဆမ်းမရေးတာကျွန်တော်တို့ကကျွန်တော်တို့ကျောင်းဝင်တဲ့နာမည်ပေးရအောင်လေ။ Okay အဲ့ဆိုနာမည်ပေးကြမယ်ငါတို့ဘယ်လိုနာမည်ပေးကြမလဲဗော။သူကလုံးကဆမ်းမရယ်ငါတို့စာတင်ကျောင်းလို့နာမည်ပေးမယ်လေ။ဟာဘာဖြစ်လို့လဲငါတို့စာတင်ကျောင်း။ဆမ်းမရယ်ကြပြလေးရှိရလေးတဲ့နေကြီးမှာရွှေဤလောက်ငါတို့စာတင်ကျောင်း။ Okay ဒါဆိုရင်အလုံးသဘောတူလားအကုန်လုံးဗိုလ်တင်ကောက်လိုက်တယ်။ငါတို့တခြားယူထားတဲ့နာမည်လည်းရှိရပါတော့။အဲ့ဒီနာမည်တွေအကုန်လုံးကိုအဲမဲဆန္ဒကောက်ခံလိုက်တယ်။ဒီကျောင်းသားတွေကိုယ်တိုင်ကဟောငါတို့စာတင်ကျောင်းကိုတညီတညူတက်ထောက်ခံရတယ်။ဒီလောက်ဆိုရင်မြင်တာပါတယ်။တို့ဒီကျောင်းလေးတက်ရတဲ့အတွက်ကြောင့်တို့အရင်တော့ခံစားခဲ့ရလက်ဟမှုမျိုးတွေကိုတို့ကမရှိတော့ဘူးဆိုတာမြင်သားတဲ့အချက်ပါပဲ။ဟုတ်။ရွှေပြောင်းကလေးငယ်တွေရဲ့ပညာရိပ်မြုံနားခူရနေရတခုဖြစ်တဲ့ငါတို့စာတင်ကျောင်းကိုအကောင့်ထဲပေါ်စူးစမ်းခဲ့သူကတော့အသက်30ကျော်အရွယ်လူငယ်အမျိုးသမီးတဦးပါ။ထိုင်းနိုင်ငံအတွင်းကိုတိုင်းနေရှိပြီးရောက်နေတဲ့ကလေးငယ်တွေအတွက်ပညာရိပ်ကိုနိုင်တဲ့လောက်ကူဖို့နိုင်တဲ့တာဝန်ထမ်းဖို့အတွေ့ဟာလဲလွန်ခဲ့တဲ့နှစ်အနည်းငယ်ကစလို့ပေါက်ဖွားလာခဲ့ပါတယ်။အဲစိတ်ပူရတယ်ပေါ့။အဒီအကြောင်းလေးမစခင်မတိုင်ခင်မှာအနော်ကအဲစိတ်ပိုင်းဆိုင်ရာပြဿနာတွေပေါ့နော်။ခံစားနေရတော့စိတ်ုံတက်ပြီးတော့မှစင်းအောင်ဆင်းလာပြီးတော့စိတ်ဓာတ်တွေကျနေတာပေါ့နော်။ငါဘွားမှာအသက်ရှင်နေရတဲ့အိဗယ်မရှိဘူးပေါ့။အဲကိုလှုပ်ခဲတဲ့လှုပ်တွေလည်းမအောင်မြင်တာလေးတွေလည်းရှိတော့စိတ်ညစ်နေရပေါ့။အဲ့ချိန်မှာအနော်ဒီနေရာလေးကိုရောက်လာတယ်အမှတ်တမဲ့ပဲ။အနော်ရောက်လာတော့ကလေးလေးတွေကိုတွေ့တယ်။အဲဒီမောင်နှမ၂ယောက်ပေါ့နော်။ဝတ်တုပ်လေးတို့မောင်နှမ၂ယောက်ကိုတွေ့တယ်။အဲ့မှာသူတို့ကဘာလုပ်ညာလဲဆိုအဲ့ချိန်မှာသူတို့အမေရဲ့အလုပ်ကိုဝိုင်းကူနေရင်းနဲ့ဒီတခြားအကြောင်းကိုသွားတက်နေတဲ့ယူနီဖောင်းနဲ့ကလေးလေးတွေကိုငေးကြည့်နေတာ။အဲသူတို့မျက်လုံးထဲမှာတော့ဘာတွေ့လိုက်လဲဆိုတော့သူတို့ရဲ့တင်ငယ်မှုတွေပေါ့နော်။ဒါသူတို့ကျောင်းစာသင်ကျောင်းထဲမှာရှိနေရမယ့်အချိန်မှာလုပ်ငန်းခွင်မှာရှိနေရတယ်။ငါတို့လည်းအဲသူတို့လိုပဲကျောင်းတက်ချင်လိုက်တာဆိုတော့အကြည့်လေးတွေတင်ငယ်မှုလေးတွေကွက်လက်လေးတွေပေါ့ဒါလေးတွေအတော့တွေ့လိုက်တယ်။တွေ့တဲ့အချိန်မှာအနော်ဘဝမှာအဓိပ္ပာယ်ရှိတဲ့ငါအဓိပ္ပာယ်ရှိရှင်သန်လို့ရပြီငါလုပ်ရမယ့်အလုပ်ကငါတည်သွားပြီဆိုပြီးတော့မှအနော်အဲ့ဒီကလေးတွေရဲ့အမေတွေနဲ့စကားသွက်ပြောခဲ့တယ်အဲ့ချိန်မှာပဲသူတို့တွေကလည်းပဲဒီမှာရှိနေတဲ့ကလေးတွေတော့ဘာလို့အပ်တာရှိလဲပေါ့နော်ဒီကလေးတွေအကြောင်းမတက်ရဘူးလားအဲ့လိုစကားသွက်ပြောရင်လည်းဟာဆင်မတဲ့ကလေးတွေကျွန်တော်တို့ညီမတို့ကျောင်းထားဖို့အတွက်အခက်အခဲရှိတယ်ပေါ့နော်သူတို့စီမှာအခက်အခဲဘာရီယာတွေအများကြီးပဲအဲ့လေးတွေပြောပြရင်လည်းဒါဆိုရင်တော့အနော်စာသင်ပေးမယ်ဆန်နေမယ်ဆိုတော့ဆရာမရဲ့ကျွန်တော်တို့မှာဘာမှမတက်နိုင်ဘူးတဲ့အဲဆရာမတင်ပေးမယ်ဆိုရင်တော့ကျွန်တော်တို့ကြက်သွန်ဒီတလုံးပဲဖြည်းဖြည်းမိသွေးတစ်ခဲပဲဖြည်းတက်နိုင်တာလေးစုပြီးပေးပါမယ်မဟုတ်ဘူးကျွန်တော်ဘာမှမရချင်ဘူးနောက်ပြီးတော့အခက်ခဲဒီကျောင်းစိတ်အတွက်လည်းဘာမှမပူနဲ့နော်စာအုပ်တွေခဲတဲ့နေရာစကိုဘတာကိုလာပြီးပန့်ပိုးပြီးတော့မှဒီကလေးတို့နော်စာသင်ပေးပါရစေဆိုပြီးတော့အဲ့ဒီကနေစဖြတ်တာNow 2023ခုနှစ်နှစ်ဦးပိုင်းမှာပဲရွှေပြောင်းကျောင်းသားမိဘတွေနဲ့ပူးပေါင်းပြီးစာတင်ကျောင်းဖြစ်မြောက်လာအောင်စူးစမ်းတည်ဆောက်ခဲ့ကြပါတယ်။အဲ့ဒီလိုစူးစမ်းခဲ့ရတဲ့ကာလတွေမှာ No Friday တရောက်အခက်ခဲတွေကိုရင်ဆိုင်ကြော်ဖြတ်ခဲ့ရပါတယ်။အခက်ခဲရင်ဆိုင်ခဲ့ရတာကလည်းဘာလဲဆိုတော့ပထမဆုံးဒီကလေးတွေကိုစာသင်ဖို့ဆိုတာတော့လာတဲ့အချိန်မှာတော့ဆီမှာလည်းအရင်ကြီးမတက်နိုင်ဘူးလေ။ကလေးတွေကပထမဆက်ဆချင်းတော့ငါတို့စာသင်ကျောင်းလေးစတော့ငါတော့ကိုရင်စုပါမိသားစုသူတို့ရဲ့သားသမီးတွေကလေး73ယောက်ပဲရှိတာဒါပေမဲ့အဲ့73ယောက်စာအတွက်ရောအဲ့တော့ရေရှည်စဉ်းစားတော့เนาะကျွန်တော်စပြီးတဲ့ခါကျရင်တို့ဆုံးရက်ထိသွားရမှာ哦အဲ့တော့အဲ
စာအုပ်စာတန်းဒီအခက်ခဲတွေပေါ့နော်ဈေးစကားလိုအပ်ချက်တွေရှိတယ်။အဲဒီလိုအပ်ချက်တွေအတွက်အနော်စပြီးတော့မှအလုပ်လုပ်ရတယ်။အလုပ်တွေလုပ်တယ်ပတ်စံတွေဆိုတယ်ပြီးအခါကျတော့တို့တွေအတွက်အဲစာဒီစာရေးကိရိယာလိုအပ်ချက်တွေနော်တန်းနိုင်သလောက်လေးဝယ်ပြီးတော့နည်းနည်းချင်းပဲခဲတန်းလေးနိုင်ခဲတန်းလေးတဘူးစာအုပ်နိုင်စာအုပ်တရားစင်အဲလိုမျိုးလေးဝယ်ပြီးတော့ပဲစာခဲ့ရတယ်ဆိုတော့အခက်ခဲရဒီအဲ့ဒီအခက်ခဲလေးတွေရှိခဲ့တယ်။အဲနောက်ပြီးတဲ့အခါကျတော့အနော်တို့စတင်တော့ကလည်းပဲចောင်းဆောင်ရလို့မရှိဘူးမြေကြီးပေါ်မှာတို့အခင်းလေးတွေဝယ်ပြီးတော့မှဖျားလေးတွေဖော့ဖျားလေးတွေဝယ်ပြီးတော့မြေကြီးပေါ်မှာပဲတို့စခဲ့ရတယ်ပေါ့နော်အဲ့ဒီကနေဖြည်းဖြည်းချင်းစုစုစုပြီးတော့မှចောင်းဆောင်လေးဖြစ်တဲ့အထိတို့အဲလောက်အားကားလေးစုတယ်နေပေါ်မှာတို့စတင်တယ်ညဘကြရင်တို့လောက်စူးစားတယ်ပြီးရခါကျရင်ရတဲ့ဝင်ဝင်နဲ့လောက်အားကားလေးစုပြီးတော့ခါကြတော့မှဇာတင်ចောင်းလေးအမျိုးတစ်ဖြည်းဖြည်းနဲ့လုတ်ခဲ့ရတာလေးရှိတယ်ဒါကတော့အဲဈေးစကားပိုင်းအခက်ခဲပေါ့နော်နောက်တစ်ခုအခက်ခဲကဘာလဲဆိုတော့အနော်တို့ဒီခုဒီចောင်းလေးမှာတက်နေရတဲ့ဒီမိသားစုတွေပေါ့နော်အနော်နဲ့အတူတူရှိတဲ့မိသားစုတွေကသူတို့နေနေရတဲ့ဒီသူတို့ကိုယ်နိုင်ငံမှာမဟုတ်ကိုယ်နိုင်ငံမှာမဟုတ်တဲ့အခါကျတော့ဒီဆိုရပိုင်းခွင့်ပြုချက်တွေအဲ့ဒါတွေအနော်တို့သူတို့တွေရဲ့သူတို့ဆိုတာလဲတထည့်ရမှာခေါ်ယူဆောင်ရှောက်ထားပေးတာသူတို့လှုပ်လှုပ်နေတဲ့နေရာမှာလက်နေတွေဘုံတွေကြတာပေါ့ကြတော့မလုံနိုင်တဲ့အခါကျတော့ဒီဘက်တထေးစီမှာအလုပ်တောင်းပြီးတော့မှတထေးပေးတဲ့နေရာမှာနေရတာကိုအဲ့ခါကျတော့စကြောင်းလေးလုံမယ်ဆိုတော့တထေးကလည်းဒီတရားဝင်ခွင့်ပြုချက်မရှိဘူးနားလည်မှုနဲ့ဒီတထေးကိုအရင်စီးရုံးရတယ်ဇာတင်ပေးခြင်းနဲ့ဒီအတွက်ဘာခါကျင်းမှမမရှိဘူးတထေးကိုလည်းဘာမှမထိခိုက်စေရဘူးအဲဒီအလုပ်သမားတွေရဲ့ဒီကလေးတွေရဲ့ပညာရေးဟာတထေးအတွက်လည်းဟိုအရေးကြီးအရေးဟိုအသုံးဝင်တဲ့အရေးပါတယ်ဆိုတဲ့အကြောင်းတော့နားလည်အောင်ရှင်းပြရတယ်ပြီးတော့စီးရုံးရတယ်အဲ့တည်းစီအောင်ရတာလည်းအခက်အခဲတစ်ခုပဲပြီးတော့သူပေးတဲ့နေရာလေးမှာပဲအတော့ဒီမညူညံအောင်ပေါ့နော်ကျောင်းသားမိဘတွေနဲ့အတူတူစူးစမ်းခဲ့ရတာဆိုတော့ဇာတင်ကျောင်းလေးအဲ့လိုမျိုးလေးနဲ့ဖြစ်လာတယ်ဆိုတော့ဒီအစိုးရပိုင်းဆိုင်ရာအခက်အခဲတွေလည်းရှိတယ်ပြီးတော့နောက်ထပ်အခက်အခဲတွေကဘာလဲဆိုတော့ကလေးတွေကအယုံစူးစိုက်မှုမရဘူးဆက်စချင်းမှာသူတို့ကျောင်းမနေရတာကိုဖေးရောဒီအနာသိန်းကာလာရောဆိုရင်ငါးနှစ်နေပါရှိခဲ့ပြီအဲ့ဒီကာလာတွေမှာသူတို့ကင်းကွာနေရတာပေါ့နော်ဒီကျောင်းနဲ့ကင်းကွာနေတဲ့ခါကျတော့အယုံစူးစိုက်မှုမရှိဘူးသူတို့နာခံတတ်အောင်တင်ယူတတ်အောင်လက်ခံနိုင်စွမ်းရှိအောင်အဲ့ဒါတွေကိုအယုံစူးစိုက်မှုရအောင်အစားတော့သူတို့နဲ့အတူတူအဲ activity လေးတွေလုပ်အတူတူနေအတူတူစားပြီးအဲ့လိုမျိုးနဲ့စူးစမ်းယူခဲ့ရတာပေါ့အခုကတော့အသားကျနေပါပြီဆရာမနော် Friday အနေနဲ့ဒီကျောင်းလေးကိုဆက်အနာသိမ့်ပြီးနောက်ပိုင်းထိုင်းဘက်ချမ်းကိုရောက်လာချိန်မှာကောင်းထယ်ဖော်ခဲ့တာပါအနာသိမ့်မှုအကျိုးဆက်ကြောင့်အစားထိုးမရတဲ့ဆုံးရှုံးမှုတွေကိုရင်ဆိုင်ခဲ့ရခြင်းကိုကိုကိုအဆုံးစီရင်ဖို့အချိန်ချင်းစူးစမ်းခဲ့မှုတဲ့အသည့်စိတ်သက်ကြနေခြင်းကလေးတွေအတွက်ကွက်လက်ဖြည့်ပေးရဒီနေရာလေးဟာသူ့အတွက်လည်းအသက်ဆက်ဖို့အင်အားတစ်ခုဖြစ်ခဲ့ရပါတယ်ဘလောက်တော့ခစားလဲဆိုရင်ကိုကကလုံးဝလမ်းပေါ်ကအမိုက်တစားပဲဥမာကားတစ်စီးဖြတ်သွားလို့လမ်းဘေးမှာကျနေတဲ့ပလတ်စတစ်ခုံပေါ့နော်ရမ်းလဲရုပ်ဆိုးကြည့်တယ်နဲ့ရမ်းလဲတောင်မှုမဲ့တယ်ပေါ့နော်ကိုကိုအဲ့လိုခံစားရတယ်အဲ့မှာအခုချိန်မှာတော့အဲ့လိုမဟုတ်တော့ဘူးအနော်ရဲ့ဖြစ်တည်မှုကလူတွေအများကြီးပုံမှာကြိုးကျစုတစ်ခုရှိနေတယ်ပေါ့နော်သူတို့တွေအတွက်အားဖြစ်တယ်အနော်ကဘာမှဟိုရိုင်းဟိုပါဝါဖူးဖြစ်နေတယ်သူတယောက်တော့မဟုတ်ပါနဲ့အနော်ရှိနေခြင်းကသူတို့အနည်းဆုံးနှစ်သိမ့်မှုတွေတစ်ခုဖြစ်စေတယ်အဲ့ဒီစိတ်နဲ့ကတော့အရင်တော့ခံစားခဲ့ရတယ်ဆိုတော့အရန်ကွာချသွားပြီပေါ့ဟုတ်ကျောင်းတည်ထောင်ဖို့ကိုပိုင်ငွေကြေးတချို့နဲ့စတင်ခဲ့ရတဲ့သူတို့တော့ကျောင်းရည်ရှိရည်တည်ဖို့စားတောက်ဆိုင်လုပ်ငန်းအပြင်ညဘက်တွေဆိုရင်လဲဘားတွေမှာတချင်းလိုက်ဆိုတဲ့အလုပ်ကိုပါထပ်တိုးလုပ်ကင်နေရပါတယ်စားတောက်ဆိုင်ကရလာတဲ့အမြန်နဲ့တချင်းဆိုပြီးရလာတဲ့အမှုပညာကြီးတွေဟာလက်ရှိကျောင်းရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနေတာပါထိုင်းနိုင်ငံအတွင်းရွှေ့ပြောင်းကလေးငယ်3သိန်းခွဲကျော်ရှိတယ်လို့ထိုင်းပညာရေးဝန်ကြီးဌာနနဲ့ပြည်ပြောင်းအလုပ်သမားရေးလှုပ်ဆောင်နေတဲ့အဖွဲ့တွေရဲ့2018ခုနှစ်ကခန့်မှန်းချက်တွေကနေသိရပါတယ်အဲ့ဒီထဲကကလေး2သိန်းကျော်ကတော့ကျောင်းမတက်နိုင်ကြဘူးလို့ဆိုပါတယ်ဘုဘေကလာမတိုင်ခင်ကတော့ငါတို့စတင်ကျောင်းကကလေးငယ်တွေဟာတက်ခရင်တာဝန်ရှိသူတွေနဲ့မြန်မာအဖွဲ့အစည်းတွေအချင်းချင်းပူးပေါင်းဆောင်ရွက်မှုကြောင့်နေဆက်ဖြတ်ကျော်ပြီးမြန်မာဘက်ခြမ်းမှာပညာသင်ကြားခွင့်ရခဲ့ပါတယ်။ကိုဗစ်နဲ့အာဏာသိမ်းနောက်ဆက်တွဲအခြေအနေတွေကြောင့်နေဆက်ဖြတ်ကျော်ပူးပေါင်းဆောင်ရွက်မှုတွေလည်းပြတ်စည်းခဲ့တယ်လို့ကုညီသူတွေလည်းမရှိတော့တဲ့နောက်
ကလေးငယ်တွေဟာစာသင်ခန်းနဲ့ဝေးကွာခဲ့ရပါတယ်။ခုချိန်မှာတော့ကျောင်းစာသင်ခန်းထဲပြန်မရောက်နေကြသေးပေမဲ့ဒီတဲအိမ်လေးကစာသင်ဆောင်လေးကသာမိဘတို့ရဲ့ကိုသားသမီးအတွက်မျှော်လင့်ချက်ရောင်ကြီးဖြစ်နေတာပါ။ကိုကတော့ကိုသားသမီးတွေကိုတစ်လုံးတတနှလုံးတတသတ်စေခြင်းနဲ့ကိုကြတော့အဲ့လိုမျိုးတွေလာပြီးသင်ပေးနေတာလေးတွေပဲသင်ရတယ်ပေါ့။ဟိုအခုလိုတက်ချိန်ပေမဲ့မတက်ကဘူးလေ။မတက်ကတော့ကလေးတွေမှာပညာရေးလည်းနောက်ကျတယ်။ကိုသားသမီးနဲ့ရှင်ကြီးသမယသားသမီးကိုကြည့်လိုက်တော့ဟိုတလောဆိုလာကြတယ်ခွေကရုတ်ကဆိုလား။သူတို့တွေကဆယ်တန်းနေတဲ့။အဲ့ဒါတွေမြင်တော့ကိုသားသမီးတွေပို့ပြီးတော့ဟိုအားငယ်ရတယ်။ဘာဖြစ်လို့လဲဆိုတော့အခုလိုမျိုးခေကာလအချိန်နဲ့မကောင်းတော့ကျမတို့ဒီနေရာမျိုးမှလာနေရဒုက္ခရောက်တယ်။ကိုသားသမီးကိုဖြစ်ချင်တယ်မဖြစ်အောင်။အဲ့ဒါတွေတွေးမိတိုင်းစိတ်မကောင်းလည်းဖြစ်တယ်။အကြောင်းမလို့ဆီယမလေးတွေလာတင်နေဆိုလဲလေကုညီနိုင်သလားအများနဲ့ကုညီပေးတယ်အဲ့လိုအဖွဲစည်းတွေလာတယ်ဆိုလဲကိုကသမီးတွေဘာတွေလဲအများနဲ့ချက်ကျွေးတယ်အခုလိုဒုက္ခရောက်နေတာအီကိုလဲမင်းမင်းကြုတ်ပါစေဆူတောင်းနေဘာဖြစ်လို့လဲဆိုကိုသားသမီးအပြင်ကိုအများကြီးပဲဒုက္ခရောက်နေတဲ့လူတွေအများကြီးရှိတယ်တချို့လူတွေဆိုဒီနေ့ထဲမှာသမီးငတ်တဲ့လူတွေတော့ငတ်ကြတယ်အဆီယမလေးတွေကလဲကုညီနိုင်သလားကုညီပါတယ်မန်ဘီကလဲကုညီတယ်ကိုသားသမီးတို့ပညာတက်စေချင်တာပေါ့အခုလိုမျိုးကြီးလုံကိုင်းနေရတာဟိုသူများနိုင်ငံမှာဘယ်ကြည့်ချင်မလဲမိဘတိုင်းပဲမေတ္တာစေတနာပဲအရင်ကထိုင်းနိုင်ငံပညာရေးမှာမြန်မာရွှေ့ပြောင်းကလေးငယ်တွေကိုကျောင်းအပ်လက်မခံတာအပါအဝင်ခွဲခြားဆက်ဆံမှုတချို့ရှိခဲ့ပေမဲ့2019ခုနှစ်မှာပြန်လည်ပြင်ဆင်လိုက်တဲ့ပညာရေးဥပဒေအရထိုင်းနိုင်ငံသားမဟုတ်တဲ့မိသူကမဆိုပညာသင်ဖို့ခွင့်ပြုထားတယ်လို့သိရပါတယ်ဒီလိုဥပဒေကခွင့်ပြုထားပေမဲ့လည်းတကယ်လက်တွေ့မှာတော့ဘာသာစကားအခက်ခဲလောက်ခလာစာတရားဝင်မှုအခြေအနေတွေကဖြည့်ပြောင်းကလေးငယ်တွေကိုပညာသင်ကြားရေးစနစ်နဲ့ဝေးရာစီကိုတွန်းပို့နေတယ်လို့ပါပဲဒါအပြင်ဖြည့်ပြောင်းကလေးငယ်တွေအနေနဲ့ထိုင်းကျောင်းနေမှာတရားဝင်တက်ရောက်နိုင်ဖို့လက်လန်းမမီတဲ့အခြေအနေမျိုးတွေကလက်ရှိအချိန်ထိရှိနေသေးပါတရားဝင်ကျောင်းမှာကျတော့တို့ကအခုထိုင်းကျောင်းသွားအပ်မယ်ဆိုလို့ရှင်တို့ကအဓိကအချက်ကတတိယထောက်ခံစာတောင်းတယ်ကို၌ကလည်းပဲဘတ်ကြီးရှိရမယ်ဗီဇာမှမရှိရင်ဘတ်ကြီးပေါ့ဘတ်ကြီးကြတော့ကိုတည်းကမရိုက်နေနိုင်ဘူးလေတထေးရဲ့ထောက်ခံစာတောင်းတယ်နောက်ပြီးကြတော့တထေးရဲ့အိမ်ခရံတို့တထေးမှတ်ပုံတင်တို့အဲ့လိုမျိုးတောင်းတယ်အဲ့လိုမျိုးကြတော့ကိုတည်းကတထေးကိုသွားပြီးတော့အကူညီတောင်းတဲ့အခါကျတော့တထေးတည်းကသူတို့ကအဲ့လိုမျိုးအထိသူတို့ကလိုက်ပြီးမကူညီနိုင်ဘူးမကူညီပေးဘူးလေကိုတည်းကိုသူတို့ကနောက်ပိုင်းခလေးရဲ့အကြောင်းအကြောင်းနဲ့ပတ်သက်လို့သူတို့ကိုဖုံးဆက်တဲ့အခါသူတို့မသွားပေးနိုင်ဘူးပေါ့အဲ့အတွက်နဲ့သူတို့ကလိုက်လို့မပေးဘူးအရာနဲ့ပဲဒီတရားဝင်ကြောင်းမထားဘူးခလေးရနောက်ပြီးကြတော့လေအခုအကြီးကောင်လေးရကြတော့17နှစ်လေ17နှစ်ဆိုတော့အငယ်လေးရကြတော့9နှစ်အငယ်လေးရမနေ့ကအဲ့လိုတွားတက်တော့လေပဲတွားအပ်သေးတယ်တွားအပ်တော့မဲကူကြောင်းမှာကြတော့အဲ့လိုတထေးရလိုက်တထေးကိုယ်တိုင်လက်မှတ်ထိုးမှရမယ်ဆိုတော့နောက်ကြောင်းပြန်ဆုတ်လာတာအဆင်မပြေတော့အဲ့ဒီလိုအခြေအနေတွေကြောင့်ရွှေပြောင်းကလေးငယ်အများစုဟာငါတို့စာတင်ကျောင်းလိုပရဟိတကျောင်းတွေကိုပဲအားထားနေကြရပါတယ်။ငါတို့စာတင်ကျောင်းမှာတော့ကလေးငယ်တွေကိုမြန်မာစာ၊အင်္ဂလိပ်စာနဲ့ထိုင်းစာရေးသက်ဖတ်တတ်အောင်သင်ကြားပေးနေတဲ့အပြင်ဗကြီးဂီတအပါအဝင်နိုင်ငံရေးသိပ္ပံစာတော်တွေကိုပါသင်ကြားပေးနေပါတယ်။စေကနန်းဝင်းကျင်လောက်နဲ့စတင်ခဲ့တဲ့ဒီကျောင်းမှာလက်ရှိကျောင်းသားဥယျာဉ်50နီးပါးရှိလာပါပြီ။ကျောင်းသားဥယျာဉ်တိုးလာတာနဲ့အမျှစာတင်ကြားဖို့လုံလောက်တဲ့အလင်းရောင်စာရေးကိရိယာတင်ထောက်ကူပစ္စည်းနဲ့စာတင်ကြပေးမဲ့စေတနာဝန်ထမ်းဆရာဆရာမလိုအပ်မှုတွေရှိလာပါတယ်။အခုကျောင်းသားဥယျာဉ်ကများလာတယ်ဆိုတော့ဒီကစာရေးစာတင်ခုံတွေပေါ့နော်စာတင်ခုံတွေနောက်ပြီးတော့စာကြည့်တိုက်ကလေးအတွက်လည်းထပ်ပြီးတော့စာအုပ်တွေနောက်တစ်ခုအနော်ကာရီကူလမ်ဆွဲနေတယ်ပေါ့နော်ဒီသင်ရိုးညွှန်းနှန်းဆွဲနေတယ်ပေါ့အဲ့ဒီသင်ရိုးညွှန်းနှန်းဆွဲပြီးတဲ့ခါကျရင်ဒီသူတို့တွေပုံနှိပ်ဖို့အတွက်နော်ဒီကလေးတွေမှာပုံနှိပ်မရှိဘူးအဲ့ဒီဘလာစာအုပ်လေးတွေနော်ဝေထားတဲ့ဥစ္စာခဲတဲ့လေးတွေနဲ့ပဲအဲ့တော့ကျောင်းသားမှာရေးပြတဲ့ဥစ္စာလေးနေမှာသူတို့သင်နေရတယ်တခြားဆရာတွေလည်းအဲ့လိုသင်နေရတယ်အဓိကအရေးအကြီးဆုံးလိုအပ်ချက်ကတော့အဲ့ဒီစာသင်ခုံတွေရေဒီသင်ယူညွှန်းနှန်းအတွက်ဟိုအဓိက stationary needs ပေါ့နော်ဒီစာရေးကိရိယာနဲ့ပုံနှိပ်အတွက်လိုအပ်ချက်တွေရှိတယ်အဲ့ဒါတော့အခုတော့တယောက်တည်းအားနဲ့လည်းပဲမနိုင်တော့ဘူးအဲ့တော့အဲ့ဒါလေးလိုအပ်ချက်ရှိနေတာရှိတယ်အဲနောက်တစ်ခုကကြတော့အဲနောက်တစ်ခုအခက်ခဲကကြတော့ volunteer လိုအပ်ချက်တွေရှိတယ်အနော်ကျောင်းသားဥယျာဉ်များလာတယ်။အနော်တို့ဆိုတာဒီတခြားအနော်အပါဝင်ပေါ့နော်တခြားအနော်ကူပေးနေတဲ့တခြားဗိုလ်န်တီးယားဆရာတွေဆိုတာလည်းကိုယ့်ရဲ့ကိုယ့်ဘဝအတွက်လည်းရုံးရသေးတာဟုတ်စာဝင်နေရေးအတွက်လည်းရုံးရသေးတာဆိုတဲ့အခါကျတော့ဒီကလေးတွေအတွက်က
ောင်းတချောင်းလိုမျိုးတော့တကယ်စတဲ့ငန်းထဲမှာထိုင်နေရသလိုတကယ်ကျောင်းတချောင်းတက်နေရသလိုအရာသာမျိုးတော့ပေးချင်တာကိုဒီလိုဖြည့်ဆော့မှုမျိုးတော့ပေးချင်တာဆိုတဲ့အခါကျတော့ကျောင်းတချောင်းလိုအချိန်ပြည့် run ဖို့ဆိုရင်တို့အချိန်ပိုင်းဒီဆရာတွေအင်အားနဲ့မလုံလောက်တော့အဲ့တော့တခြားမြှောက်ဝေခြင်းနဲ့ဆရာတွေအဲ့လိုမျိုးပေါ့နော်ဟိုကူညီပေးခြင်းနဲ့ဆရာတွေရှင်းရင်လည်းပဲလိုအပ်တယ်ပေါ့နော်အခုအင်အားလိုနေတာပေါ့အကြောင်းပါလူငင်အားလိုတယ်ပစ္စည်းအင်အားလိုတယ်နောက်တစ်ခုကခက်ခဲရပါလဲဆိုတော့အဲအစိုးရပိုင်းဆိုင်ရာပေါ့နော်ဒါကတော့အဲခုနကခက်ခဲတွေကတော့ဟိုအများလဲဝိုင်းဝန်းပြီးတော့မှအတော်တို့ကိုယ်တိုင်လဲစ조사လို့ကြော်ဖြတ်လို့ရတယ်ဒါပေမဲ့အစိုးရပိုင်းဆိုင်ရာခက်ခဲတွေနိုင်ငံရေးအခြေအနေအရာသူတို့ရဲ့မလုံခြုံမှုတွေအခက်ခဲတွေအဲ့ဒါတွေကတော့အတော်လဲမတက်နိုင်ဘူးပေါ့နော်ဇန်နေသူတွေလဲတက်နိုင်မှာမဟုတ်အဓိကခက်ခဲ၃ခုအရေးအကြီးဆုံးခက်ခဲရအဲ့ဒါတွေပါပဲ။အဲနောက်ဆက်ပြောမယ်။ဒါသမီးတွေရဲ့ပညာရေးရှေ့ဆက်တိုးလို့မရချင်းစာတင်ကန်းနဲ့ဝေးကွာနေချိန်မှာတော့အခုလိုကျောင်းတွေရှိတာကကလေးတွေအတွက်များစွာအထောက်အကူဖြစ်စေတယ်လို့ကျောင်းသားမိဘတွေကဆိုပါတယ်။ငါတို့စာတင်ကျောင်းလေးဟာလည်းပညာရေးကိုလူလာတဲ့မိဘတွေအတွက်ရောကျောင်းနေအွယ်စာတင်ကြားခွင့်မရတဲ့ရွှေပြောင်းကလေးငယ်တွေအတွက်ပါနောက်ဆုံးစုပ်ကိုင်စရာကောက်ရိုးတမြင်ပမာပါ။ဒီကောင်ရုံးမြင်လေးရှေ့ဆက်ရှင်တန်းနိုင်ဖို့ကတော့တဦးသီးသောဆီယာမနော်ဖရိုက်ဒေးရဲ့မျော်လင့်ချက်တစ်ခုလည်းဖြစ်လို့နေပါတယ်။အတော့လာပေးတာမဟုတ်အတော့လာယူတာ။ဘာလို့လဲဆိုတော့အဲ့ဒီဒီကျောင်းသားလေးတွေနဲ့မတွေ့ခင်အတော့စာသင်ပွဲသူတို့တွေနဲ့အတူတူအတော့အတူတူ struggle လုပ်မယ်ဒီအခုခံနေရကျွန်တော်တို့ကြုံတွေ့နေရတဲ့ဒီခက်ခဲကြီးပေါ့နော်ဒီနိုင်ငံရေးအဲစီးပွားရေးအရာရာမှာချွတ်ချုံကြနေတယ်ဒီခက်ခဲကိုတော့သူတို့နဲ့အတူတူရင်ဆိုင်မယ်။ဒီမိသားစုတွေအားလုံးကအတော့ပုံမှန်အားကိုးတယ်ပြီးတော့ယုံကြည်တယ်ကလေးတွေကလည်းလေးစားတယ်ချစ်ခင်တယ်အနော်ဘယ်လိုလုပ်ဒီဟာကိုရပ်ပစ်လိုက်နိုင်မှာလဲဘာလို့အနော်ပေါ်မှာအားကိုးနေတဲ့သူတွေရှိတယ်အနော်ပေါ်မှာယုံကြည်နေတဲ့သူတွေရှိတယ်အနော်မေတ္တာတွေပေးနေတဲ့သူတွေရှိတယ်အနော်တို့ဟိုဘယ်လောက်ပဲပင်ပန်းပင်ပန်းတို့တို့လွှတ်ချခဲ့ဖို့တော့ဘယ်တော့မှမစဉ်းစားတော့ခင်မီနီးပညာတွေနဲ့အာတွန်ခွန်ဆိုင်လှုပ်ဆောင်နေကြတဲ့ဒီနေ့ခင်မှာ Education for All ဆိုတဲ့စောင်ပုဒ်ကိုတကမ္ဘာလုံးနှီးပါတွင်တွင်သုံးစွဲကြပါတယ်နိုင်ငံရေးမတည်ငြိမ်မှုအလောက်ကန်အခွင့်အလမ်းနှဲပါမှုတွေကြောင့်ရွှေ့ပြောင်းသွားလာခဲ့ကြရတဲ့ထိုင်းရောက်မြန်မာကလေးငယ်တွေအတွက်ဒီဆောင်ပုဒ်ဟာလက်လန်းမှီအောင်ပုံဖော်ဖို့မလွယ်ကူလှပါဘူး။ဒါပေမဲ့လည်းတောင်ရင်မြစ်အနီးကငါတို့စာတင်ကျောင်းလေးစီမှာတော့ North Friday နဲ့ကလေးငယ်တွေရဲ့စာအန်တန်ဟာတောင်ရိုက်ခွင့်နေကြပြန့်လွင့်နေသေးပါ။